Taiwan Nangango, Mimanangang, Lo the Mari, Sailor Naimo Dread, Mimanangan, Pipa, Loga, and Winsamu, Longan Shimia, Puetoga, Josa Nide, Sure, Trim, Pipare, a Piezo Muro, MC and Tendau, Imiaka, Kulu, Betin Sapi Tavarishi. Taiwan Nangango, Mimanangang, Lo the Mari, Sailor Queen Yabu Dread, Mimanangan, Pipa, Loga, and Winsamu, Longan Shimia, Puetjo Nine. So, yeah, down when she did it, Nina Muri Pudolia Shibare. Mimanangang, she bound Lodari, Mazon Doyle Loga in Jare. Tainangan, Malaysia Nangan, Dutra Sayan, Taiwanangang, Loka Lasa, Mia Madale Pipare. Taiwanangala, Ludomarga Lure, Ludomarga Lure, Tang Pied Red, General Lepugine. So, Tuare, Ludomarga, Ludomarga, Shide, Laza Lecone. So, Taiwanangang, Yogo, General Lubun, Mazoin, Yuria, a man I know, Malaysia, Yuria, or Lubua, agency in a young. ခဲ့ခဲ့အများကြီးကြုံတွေ့ရတယ်နောက်ပြီးကိုယ်အလုပ်သမားလဲဟိုဘယ်လိုပြောမလဲပြောသူတို့နည်းနည်းပေါ်သူတို့ဒီနိုင်ငံတွေကနည်းနည်းဟိုတွေ့နေဆက်ဆံရနေနည်းမောက်မလာတယ်ပြကျွန်တော်တို့လုပ်သမားတွေပေါ့ဒါလဲကောင်းတဲ့လက္ခဏာပေါ့ဒါဟိုအနှုတ်လက္ခဏာစောင်းနေသဘောမှာရှိတယ်ဆိုတော့ဟိုလွယ်လွယ်ရတယ်ဒီကမျိုးစီအခြေမြင့်ငါတို့ခေါ်လို့ရတယ်ဆိုပုံစံမျိုးတော့ကျွန်တော်တို့လဲတာမျိုးလက်
မြန်မာနိုင်ငံကအခြေခံရှေ့ပြောင်းလုပ်သမားတွေဟာထိုင်းနိုင်ငံ၊မလေးရှားနိုင်ငံတွေနဲ့အရှေ့လေပိုင်းနိုင်ငံတွေကိုတွားရောက်အလုပ်လုပ်ကင်နေကြတာဖြစ်ပြီးတလောက်ကိုပြင်းများလာစာနိုင်ငံလိုက်အနည်းဆုံးဒေါ်လာ300ကနေ600တွင်းသာရရှိနေကြတာဖြစ်ပါတယ်။တိုင်ဝမ်ကိစ္စကိုကျွန်တော်တင်ပြတဲ့အခါမှာသဘောကျတယ်။ဆိုတော့အဲ့ဒါလေးကိုကျွန်တော်တို့ကနည်းပြည့်ပြည့်စုံစုံလေးဖြစ်အောင်ထပ်ပြီးတော့ပြန်ပြောအောင်ပေါ့။ဒါမလုံလောက်သေးဘူးလေ။အခုတခါတည်းနဲ့တော့ကျွန်တော်တို့လိုချင်တဲ့အချက်လေးတွေအားလုံးကဟိုပိုပြည့်စုံမှုမလွယ်သေးဘူး။ဒါပေမဲ့လွယ်သူတို့နဲ့လောက်ရတာလွယ်ကူသွားပြီဗျ။အရင်တော့ဟိုကျွန်တော်တိတ်ပြီးတော့မကြံ့ကြတော့ဘူးနော်လိုတဲ့ခက်ခဲကိုပြောတကယ်မှန်တယ်ဆိုသူတို့ကကူညီမဲ့ဟိုအဖွဲ့အစည်းဖြစ်နေတယ်ကောင်းတယ်အရင်ဆိုရလက်ထက်ကထိုင်ဝမ်နိုင်ငံကိုလုံသမားတင်ပို့ခွင့်ရဖို့အတွက်ကြိုးစားခဲ့ပေမယ့်ဝန်ကြီးဌာနတွေရဲ့မူဝါဒတွေရှုပ်ထွေးခဲ့တာကြောင့်အဆင်မပြေဖြစ်ခဲ့ပြီးလက်ရှိဆိုရလက်ထက်မှာတော့ဖြစ်နိုင်လိမ့်မယ်လို့မျှော်လင့်နေတာဖြစ်ပါတယ်ရှင်